ဘလိုက်စတိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှရှိကြတဲ့ပရိသတ်ကြီးအားလုံးဘေးရခတ်သိမ်းကင်းစင်ကြပြီးကြားမှချမ်းသာကံကောင်းကြပါသည်။ယခုရာသီဆက်ဝင်းတို့ပြောင်းရွှေ့လာတာစက်တင်ဘာ29နဲ့အောက်တိုဘာ5ရက်ကြာရောက်ရှိလာတဲ့ကံကြမ္မာအဆိုးကောင်းများဟုဆန်နရာသီဘွားများအတွက်ပြည်သူပြည်သားကဘာသူဘွားသားဆန်နရာသီဘွားသည်ကံတရားအဆိုးကောင်းကိုဟောကြားပေးမှာဖြစ်ပါမကာရရာသီဘွားတွေဆိုတာဒီဇင်ဘာ22ဇန်နဝါရီ20ကျားမှာမွေးတဲ့လူတွေဖြစ်တယ်။ဒီရာသီဘွားတွေဟာယခုကာလမှာအတူနေအတူလို့အုပ်စုများတနေရာသီကွဲထွက်ခြင်းခွဲထွက်ခြင်းအိမ်ပြောင်းအလုပ်ပြိုင်းဆိုင်ပြောင်းနေရာပြောင်းဒါမှမဟုတ်တူးချက်တာတွေလောက်ရလိမ့်မယ်။အောင်မြင်မှုတွေရဲ့နောက်ကွယ်မှာအတိုက်ခံတွေပါလာလိမ့်မယ်။လှုပ်တဲ့နာကိုရွေးလှုပ်ဖို့လိုပါတယ်။ဒေါသတွေစိတ်တွေလျှော့ပါခရီးသူတစ်ခုသွားရမယ်ငွေတွေဝင်မယ်အလဲအပတ်ရောက်ရှိလာတဲ့မိတ်ဆွေတန်ငယ်ချင်းတွေကောင်းကျူးပြီးမယ်မိမိရဲ့စိတ်စည်စနာညံစွမ်းရည်တွေမြင်မာပြီးအရာခတ်သိမ်းမှာတက်ကြွလန်းစန်းနေတာတွေ့ရတယ်တတိထားတရာရှိတာကတခိုးခံမှုရှိတဲ့လူလိန်ခံမှုရှိတဲ့အိမ်ထဲမှာအလုတ်ထဲမှာတခိုးကြဘူးလူလိန်ရောက်နေတာရှိတယ်တတိဝရိယထားပါနောက်ဆုံးဘလို့မှဖြစ်เสียမှရှိရင်အကြောင်းအမျိုးမျိုးနဲ့တမူကြီးပစ္စည်းတွေပြတ်တက်ပါတယ်။ရောင်းမဝယ်မှာဖြစ်တတ်တယ်သတိထားပါ။ခွန်3လေးဆိုတဲ့အတွဲတွေကန်ဆန်းပေးပါ။ထီကန်ကောင်းနေပါလေ။ဝေးရမယ့်အရောင်တွေကဖက်ဘူးရောင်၊ယောဂီရောင်၊နီညူရောင်၊ခဲရောင်၊အဖြူရောင်တွေဖြစ်ပါလေ။အရာရာကန်ကောင်းဖို့လောကဝိတုလောကဝိတုလောကဝိတုပရိစ္ဆေပတ်စိတ်ပါ။စီးပွားဥစ္စာရဲနာခုံတိတ်ခါတွေတိုးပြီးတော့ငွေတွေအစုအပြုံလိုက်လိုချင်ရင်ဆံရဲ့စီရဲ့စီးရဲ့စားရဲ့ပစ္စည်းလေးမျိုးဆင်းရဲသားတွေကိုလှူပါဒါမှမဟုတ်တိလာရှင်ဖုံးကြီးတန်ခါတော်အရှင်သူမြတ်အဲ့ဒီနေရာတွေမှာတော်ပြီးဆံချီစေးစားအင်္ဂါနေ့ရောက်တိုင်းလေးပတ်လှူပေးပါစီးပွားဥစ္စာရဲနာတိုးတက်လာတာတွေ့ရပါလိမ့်အားလုံးသောဘယူလိုက်စတိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှာရဟန်းရှင်လူပြည်သူအားလုံးကြမ်းမှချမ်းသာကံကောင်းလူရဆန္ဒပြကြပါသေးဗျာ